အခုတင်ဆက်ပေးမယ့်သတင်းကတော့25နှစ်အထက်လုံတဲ့ရေဝန်ထမ်းတွေကိုမြေကွက်ဓာမမဟုတ်တိုက်ခိုက်ပြန်လည်ချထားပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြေကွက်မယရှိသေးတဲ့25နှစ်အထက်လုံတဲ့ရေဝန်ထမ်းတွေကိုမြေကွက်ဓာမမဟုတ်တိုက်ခိုက်တွေပြန်လည်ချထားပေးတော့မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့စောက်လုံရေးဝန်ကြီးဌာနဝန်ကြီးဦးကျော်စိုးကဒီကနေ
ကမာရွံ့ညွန့်နယ်မင်းစင်တာနဲ့အမှတ်တမှာလှုပ်တော်ကိုယ်စားလှယ်ဦးမြငွေတင်သွင်းတဲ့လုံတဲ့ရဲ့20ငါးနှစ်အထက်ဝန်ထမ်းတွေကိုမြေကွက်များပြန်လည်ထားထားပေးဖို့အစီအစဉ်ရှိမရှိအစိုးရနဲ့ပတ်သက်ပြီးမြင်မြင်ရမှာပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ဒီလိုထားထားပေးရမှာလဲအခုကေကာလအခြေအနေအရဒေါင်းလိုက်မြေကွက်ချက်ထွေမှုတွေဆောင်ရွက်နေရကြောင်းပြည်လေးဆယ်ပေးချောက်ဆယ်မြေကွက်တွေပေး
ကျွန်တော်တို့ရဲ့ပြည်သူ့မျိုးနွယ်ပေါင်းစုံတွေကိုတက်မြောက်ဖို့ထုတ်ပေးခြင်းလုပ်ငန်းတွေကိုဆောင်ရွက်ပေးခဲ့ပြီးတကုံမျိုးသစ်လေးမျိုးနဲ့အတွက်1996ခုနှစ်ကနေ1996ခုနှစ်အထိမြေကွက်ပေါင်း9169ဆက်တုံးခွဲချထားခဲ့ပြီးဖြစ်ပါတယ်။တန်ရာရကြာဆုံးတက်မြောက်သားများအတွက်တပ်ဆိုင်ရာဝန်ကြီးဌာနထောက်ခံချက်နဲ့မျိုးနယ်ဆက်တုံးမျိုးနယ်မှာမြေကွက်ပေါင်း3,600ကျော်ငါးဆယ်ရှစ်ခွ